The Titanic sub runs out of oxygen at 6 a.m. Eastern Time on Thursday. မြောက်အတ္တန်တဲ့သမုဒ္ဒရာအတွင်း Titanic သင်္ဘောပြတ်သွားခဲ့တဲ့နေရာကိုလီလာရေးခီးတွေ့ရင်တင်ရင်းဝင်တွေကပျောက်ဆုံးသွားခဲ့တဲ့ Titanic ခီးသွားရင်ငုပ်ရင်ငယ်ဟာ Titanic သင်္ဘောပြတ်အနီးမှာပဲပေါက်ကွဲပြီးရင်းပေါ်ပါလာတဲ့လူ9ဦးစလုံးသေဆုံးသွားကြပြီလို့ American ကယူတန်းဆောင်တပ်ကကြေညာခဲ့ပါတယ်။သင်္ဘောလေးပေါ်မှာပါသွားတဲ့ရေအောက်လေးလာရေးလုပ်ငန်းရှင်ကိုတိုင်နဲ့တယောက်ကိုဒေါ်လာ2သိန်းခွဲပေးရတဲ့ခီးတယ်3ယောက်ရဲ့လမ်းပြရဲ့စုစုပေါင်း9ယောက်ပဲပါပါတယ်။ခီးတယ်တွေကဗြိတိရှပါကစ္စတန်လုပ်ငန်းရှင်တယောက်နဲ့သူ့သားရဲ့ဗြိတိရှလုပ်ငန်းရှင်တယောက်ရဲ့ပဲဖြစ်ပါတယ်။လမ်းပြဖြစ်ကပင်သစ်ရေတဲ့အရာရှိဟောင်းနဲ့ပင်လယ်ပြင်သူ့တေတီတယောက်ပါပါတယ်။နောက်ဆုံးသူကသင်္ဘောကိုမောင်းတဲ့ပိုင်လော့တဲ့ဖြစ်ပြီးသင်္ဘောကိုပိုင်တဲ့ Ocean Cat SG ကိုထူထောင်သူလည်းဖြစ်ပါတယ်။ Titan ဟာတခြားရေငုပ်သင်္ဘောကြီးတွေလိုရေအောက်မှာတိကျရပ်တည်နိုင်တာမျိုးမဟုတ်ပဲရေပေါ်ကသင်္ဘောကြီးကိုမိခိုနေရတဲ့ရေအောက်သုံးရင်ဆင်ပဲရှိပါတယ်။မီတာ4000ပြီးတောင်3000ထိငုံငိုင်တဲ့သင်္ဘောလေးဖြစ်ပြီး22ပေရှိပြီး Carbon Fiber ရဲ့ Titanium နဲ့ပြုလုပ်ထားပါတယ်။သင်္ဘောပိုင်လော့ဟာ CRN အနေနဲ့PC game စားတဲ့ကျိုးမဲ့ကရိယာနဲ့ထိန်းရပါတယ် Starlink Internet ဝန်ဆောင်မှုပါပေမဲ့ရေအောက်မှာတော့အလုံးမလုပ်ဘူးလို့သိရပါတယ်လူတွေဟာရေငုပ်သင်းမောတဲ့ဝင်ပြီးရနဲ့အပေါက်ကိုပိတ်ပြီးအပြင်ဘက်ကပဲဖွင့်ရပါတယ်ရေမျက်နှာပြင်ကလည်း Titanic စီကိုဆင်းသက်တာပုံမှန်အပြင်3နာရီကြာပါတယ်ရေငုပ်ချိန်ပြည့်စုံ7နာရီလောက်ကြာပါတယ်2022ခုနှစ်မှာ CBC ဒီလိုက်ခီးသွားတော့ကခီးတယ်တွေဟာရင်ငုပ်သင်္ဘောဖြစ်တယ်ဆိုတာသိပါတယ်လို့လက်မှတ်ထိုးရပါတယ်။ရင်ငုပ်သင်္ဘောတွေဝင်ရင်ဖက်နှက်ပါချုပ်ခဲ့ရပြီးကျမ်းမြေပေါ်မှာပဲထိုင်ရပါတယ်။ဘာထိုင်ကုန်မှမပါပါဘူး။အိမ်သာတစ်လုံးရဲ့ပါပါတယ်။အိမ်သာဝင်ရင်အတန်ဖုံးအောင်တချင်းဖွင့်ထားရပါတယ်။2018ခုနှစ်က Ocean Gate Director ကယခုပြောင်းနေတဲ့ရင်ငုပ်သင်္ဘောလေးဟာရေနဲ့ပိုင်မှာ Beacon စွာတုံးခွင့်ရရေးဆက်လက်စမ်းသပ်ဆောင်ရွက်မှုတွေလုပ်နေသေးတယ်လို့တတိပိအစီရင်ခံစာတင်ခဲ့ပေမဲ့သူကအလုပ်ဖြုတ်ခံခဲ့ရပါတယ်။ရေငုပ်ရှင်ရဲ့ပတင်းပေါက်တွေဟာတိုက်တန်းနဲ့သင်္ဘောပြည့်ရှိနေရာပေ13200ကဖီယာကိုခံနိုင်ရရှိကြောင်းမစမ်းသပ်ရရင်အတွက်ခီးတယ်တွေအတွက်အရင်ပဲအန္တရာယ်များပါတယ်။ငါးလက်မထူကာဗွန်ဖိုင်ဘာနဲ့လုပ်ထားတဲ့ရေငုပ်ရှင်ကိုယ်တွေကိုရေအောက်ပေ13000ကဖီယာမျိုးပေးကအပြင်မှာလက်တွေစမ်းသပ်ဖို့အကြံပေးခဲ့ပေမဲ့စမ်းသပ်ဖို့စက်မရှိသေးတဲ့အတွက်ကုမ္ပဏီကပယ်ချခဲ့ပါတယ်။နောက်ဆုံးမှာတော့သင်္ဘောငယ်လေးဟာရေအောက်မှာပောက်ကွဲပြီးတိုက်တင်းနဲ့သင်္ဘောသားမှာပဲချိန်စာလောင်းထောင်ဝစင်နှိမ့်မြုပ်သွားပါတော့တယ်။သင်္ဘောပေါ်မှာပါလာတဲ့ဘီလီယံနာအကုန်လုံးတည်ဆုံခဲ့ရပါတယ်ဟုအမေရိကန်ကမ်းခြေရေကြမ်းဆောင်တပ်ဖွဲ့ကထုတ်ပြန်လိုက်ပါတယ်။ Wave Mile